စတာဘောရဲကောဘိုးချုပ်မူကြီးမင်းအောင်လိုင်ရောပြောချင်တာကအထက်မှာကကောင်းမွန်မွန်နေကြပြီးတော့အောက်ထင်မှာဘာတွေဖြစ်နေလဲဆိုတာသူတို့မသိကြဘူးလားလို့မေးချင်ပါတယ်ရှင်။နောက်ပြီးတော့အောက်ထင်မှာဒီမှာမိသားစုတွေဝမ်းနဲ့ချိန်ကွဲနေရတာရောဒီတိုင်းလက်ပတ်ပြီးတော့ကြည့်နေကြမလားလို့ပဲပြောချင်တာပေါ့နော်အဲ့လိုမျိုး။ဒီနေ့တစ်ခုလုံးမှာစစ်ကောင်စီတအားလုံးခင်းစင်ရမယ်ဆိုတဲ့စီးရင်ရည်မှန်းချက်ကိုကောင်းထည့်ဖော်နေတဲ့အာရခတက်တော်အေးဟာရခိုင်ပြည်နယ်အတွင်းကစစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေစစ်တပ်ရဲ့ရေးပါတဲ့တက်စကန်တွေနဲ့ရဲစခန်းတွေကိုဇက်တိုက်ဆိုသလိုတစ်ခုပြီးတစ်ခုတိုက်ခိုက်သိမ်းပိုက်နေတာပါအခုဆိုရင်ပြည်နယ်ရဲ့ထပ်ဝက်ချက်ကိုစစ်ကောင်စီတပ်ကလက်လွတ်ခဲ့ရပြီးနောက်ထပ်စစ်ကောင်စီလက်ကျန်စခန်းတွေကိုလည်းအေးကဆက်လက်ပြီးထိုးစစ်ဆင်တိုက်ခိုက်နေပါတယ်မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ဘူးတီတောင်နဲ့မောင်နှံမြို့နယ်ကစစ်ကောင်စီလက်အောက်ခံနေကြဆောင်ရဲစခန်းတွေအားလုံးနီးပါးကိုလည်းအေကတိမ့်ပိုက်ခဲ့ပြီဖြစ်ပါတယ်။နခခလိုတူကောက်ခေါ်တဲ့နေချားဆောင်ရဲတပ်ဖွဲ့ကွဲ10ခုရှိတဲ့အထက်မှာမောင်တော်မျိုးနဲ့မျိုးတကြီးရွာချီဆိုင်တဲ့နခခ5စကန်တစ်ခုကလွဲလို့ကျန်တဲ့ခုခုကိုအေကတိုက်ခိုက်တိမ့်ပိုက်ထားပြီးဖြစ်ပါတယ်။ဒီလိုအချိန်မှာတည်သလားရှင်သလားအဖမ်းခံသလားဆိုတာဘာတစ်ခုမှမသိရဘဲဓာတ်နယ်ချီပြီးဆက်သွယ်ပြက်နေတဲ့နေချားဆောင်ရဲတွေအတွက်မိသားစုဝင်တွေရဲ့စိုးရိမ်ပူပန်မှုတွေကခြေခြေလောင်လောင်ထွက်ပေါ်လာပါတယ်။ရဲကောဘိုးချုပ်မူကြီးမင်းအောင်လိုင်ရောပြောချင်တာကအထက်မှာကကကောင်းမွန်မွန်နေကြပြီးတော့အောက်ထင်မှာဘာတွေဖြစ်နေလဲဆိုတာသူတို့မသိကြဘူးလားလို့မေးချင်ပါတယ်ရှင်။နောက်ပြီးတော့အောက်ထင်မှာဒီမှာမိသားစုတွေဝမ်းနဲ့ချိန်ကွဲနေရတာရောဒီတိုင်းလက်ပတ်ရောကြည့်နေကြမလားလို့ပဲပြောချင်တာပေါ့နော်။စစ်ကောင်းဆောင်ကိုအခုလိုမေးခွန်းထုတ်လိုက်သူကတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာတာဝန်ကျနေတဲ့အသက်62နှစ်အရွယ်ရဲတပ်ကြကြီးတဦးရဲ့သမီးဖြစ်ပါတယ်။ရဲလုံသက်48နှစ်ရှိပြီဖြစ်တဲ့ကိုပိုင်အမတ်115195ရဲတပ်ကြီးခင်နိုင်ဟာမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်အနီးမောင်နှုံးမြို့နယ်မြင်းလုံမြင်းနယ်ကွဲအခြေဆိုင်နခခ9မှာတာဝန်ကျနေတာပါ။ပြီးခဲ့တဲ့ဇွန်လ6ရက်နေ့မှာမိသားစုနဲ့နောက်ဆုံးဆက်သွယ်ရခဲ့ပြီးအခုအချိန်ထိသတင်းအစအနာဘာတစ်ခုမှမရတော့တာကြောင့်မိသားစုကစိုးရိမ်နေကြပါတယ်။လွန်ခဲ့တဲ့2နှစ်ကကင်းအီးပြည်နယ်မြောက်ရီညိုမှာနောက်ဆုံးတာဝန်ကျခြင်းတပ်ပြစ်ပင်စင်တင်ခဲ့ပေမဲ့ပင်စင်မရပဲနှစ်နှစ်တက်တန်းတိုးရဲဆိုပြီးတခြားသောရဲတပ်ဖွဲ့ဝင်တွေနဲ့အတူ2022ခုနှစ်မေလကုန်ပိုင်းမှာရခိုင်ပြည်နယ်မြောက်ပိုင်းကိုအပို့ခံလိုက်ရတာပါဇွန်လ6ရက်နေ့မိုးလယ်ပိုင်းကနောက်ဆုံးဆက်သွယ်ရခြင်းမှာတယ်လီဖုန်းကတဆင့်တက်ချက်ကြီးခင်နိုင်ရဲ့ပြောကြားချက်ကိုဇနီးဖြစ်သူကအခုလိုပြောပြပါဗျ။နေပြန်လာမလားနေပြန်လာမယ်ဆိုတော့ငါတို့တွေလည်းမြို့ကိုဟိုစားပေးရအောင်လို့ပြောတော့သူပါပြပြောလဲဆိုတော့နေရလာလေတဲ့လမ်းမသိဘူးတဲ့ငါပြန်လဲလမ်းမသိဘူးတဲ့ဒီနေရာပဲနေရာလည်းမသိဘူးတဲ့အစ်စ်မပြေလဲတဲ့အနောက်မှာရန်သူစခန်းနေကြီးပဲတဲ့ဘာတွေမှမသိဘူးတဲ့နောက်ဘူးတော့တယောက်တည်းလက်ဆောက်သွားလို့မရဘူးနော်တဲ့အပြေထွက်လို့မရဘူးတဲ့သူလည်းတခါမှမရဘူးလေပြီးတော့အကြည့်သူကပြောတယ်ကကောင်းမွန်မွန်နေကြတဲ့သူပြောစွစွရုံနေကြတဲ့ငါရဲပြင်းမဖြစ်ချင်ဘူးတဲ့ငါထောင်လည်းမကြချင်ဘူးတဲ့ငါနာမည်လည်းကျမကဆက်ဖြစ်သူပြောတယ်ကြည်ကြည်တချက်ကြီးခင်နိုင်ဟာတိုက်ပွဲတွေမှာခေါင်းကိုထိမှန်ပြီးသေဆုံးသွားပြီလို့မိသားစုကသတင်းတွေကြားပြီးလက်ရှိချိန်ထိဆက်သွယ်ပြက်နေတယ်လို့မိသားစုတွေကပြောပါတယ်တချက်ကြီးခင်နိုင်တာဝန်ကျနေတဲ့နခခကိုစခန်းကိုအပိသက်သိမ့်ပိုက်နိုင်တဲ့အကြောင်းဇွန်လ14ရက်နေ့မှာအေကထုတ်ပြန်တာပါတယ်ဝရမိုင်းစာတိဖြစ်ပြီးဝန်တိုင်းသားတူဖြစ်တဲ့တချက်ကြီးခင်နိုင်ဟာအသက်18နှစ်ကျော်အရွယ်ကလေးကရဲတပ်ဖွဲ့တွေကိုဝင်ခဲ့သူပါခရီးနေတဲ့သူဖြစ်ပြီးရဲပြည့်ဖြစ်မှာထောင်ကြမှာဆိုရကြောင်းရခိုင်ကိုတွားရောက်တာဝန်ထမ်းဆောင်ခဲ့တာလို့မိသားစုဝင်တွေကပြောပါရယ်ဇနီးဖြစ်သူနဲ့တာသမီ၄ဦးရှိတဲ့တက်ကြကြီးခင်နိုင်ဟာရခိုင်ကိုရောက်ပြီးကလေးကမိသားစုကိုလစာပြန်မလွှဲပေးနိုင်သလိုကင်းပြည်နယ်မှာကြံခဲ့တဲ့မိသားစုတွေဟာလည်းရခိုင်ကိုသူရောက်ပြီးတနှစ်ကျော်အကြာမှာရဲလိုင်းကန်းကနေဆင်းပေးခဲ့ရတယ်လို့ဆိုပါရယ်မြန်မာနိုင်ငံဒေသအသီးသီးကယာနဲ့ချီတဲ့ရဲတပ်ဖွဲ့ဝင်တွေဟာနေရာဆောင်ရဲအဖြစ်ရခိုင်မှာနှစ်နှစ်တာဝန်ထမ်းဖို့ဆေလွတ်ခံရတာဖြစ်ပေမဲ့တချို့ဆိုရင်၃နှစ်ကျော်လို့၄နှစ်လောက်ကြာလာတဲ့အထိကြောင်ရှိခွင့်မရဘူးလို့သိရပါတယ်ရဲလုံသက်စနေကျော်ရှိပြီးရန်ကုန်မြို့တကုံစိတ်ကမ်းမြို့နယ်မှာတာဝန်ကျနေတဲ့ဒုတကြက်ကိုမောင်မောင်ဟာပြီးခဲ့တဲ့3နှစ်ကစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်နခခ6ကိုအပို့ခံလိုက်ရပါတယ်
Yangon Senior Bung Jakwat Kuma, Chanigere, Sanina Tansigo, Nizin Yaning, Ana Ima, Fidiogon, and Poma Satwell, Shiria came on Pitugo, Sonatia Niga Nason Satwe Yagere, Chenirina Patalo, Sanipiduga Kulu, Yabare. ကိုတူတော့ကိုရနနစ်လို့ပြောရတယ်နနစ်လည်းပြောရတယ်တုံးနေလည်းရောက်နေပြီလေအဲ့တော့ကိုတူတော့ကိုရနနစ်လို့ပြောရတယ်နနစ်လည်းပြောရတယ်တုံးနေလည်းရောက်နေပြီလေအဲ့တော့ကိုတူတော့ကိုရနနစ်လို့ပြောရတယ်နနစ်လည်းပြောရတယ်တုံးနေလည်းရောက်နေပြီလေအဲ့တော့ကိုတူတော့ကိုရနနစ်လို့ပြောရတယ်နနစ်လည်းပြောရတယ်တုံးနေလည်းရောက်နေပြီလေအဲ့တော့ကိုတူတော့ကိုရနနစ်လို့ပြောရတယ်နနစ်လည်းပြောရတယ်တုံးနေလည်းရောက်နေပြီလေအဲ့တော
အခုလိုတေဆုံးသွားတဲ့အခြေအနေနဲ့ပတ်သက်လို့ပြည်ထောင်ဝန်ကြီးဌာနရဲ့တရားဝင်ကြောင်းကြားမှုကိုဇနီးပြည်သူကစောင့်မျှော်နေပါတယ်တို့ကတာဝန်ရှိတယ်တို့ဘယ်လိုလဲတို့ကတာဝန်များရှိတယ်ညီမတို့ဟိုအရက်သားမဟုတ်ဘူးလေတောက်ခွက်ဝင်ပြီးသားလို့အကြောင်းလို့တို့နဲ့ထဲမှာတေဆုံးသွားတဲ့လူဖြစ်တယ်မတေဆုံးစီဖြစ်တယ်တို့လှမ်းပြီးတော့တကယ်ကိုအကြောင်းကြားရမှာလေလေအားလုံးကဖုံးလန့်နေတယ်လေရှိတယ်အဲ့တော့ဝန်လန့်ပြီးတော့အကြောင်းကြားရမှာလေလေတကယ်လို့တို့အကြောင်းမပြောဘူးဆိုလို့ရှိရင်ဒါတို့ကတော့မတရားရလို့ပြောလို့ရပါတယ်လေတို့ကတော့အကြောင်းတော်မထားဘူးလို့ပဲပြောလို့ရပါတယ်။ဦးရဲ့ဘယ်လိုလဲဦးတင်လို့လောင်းဆုံးသွားရအနာကပါနေ။ဘာလဲမလဲ။ကြခိုင်ပြည်နယ်ရောက်နေချက်ဆောင်ရဲတွေထိခိုက်သေးဆုံးမှုအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံပြည်ထောင်ဝန်ကြီးဌာနကနှုတ်ဆက်နေစေဖြစ်ပါတယ်။လက်ရှိမှာပြည်ထောင်ဝန်ကြီးအဖြစ်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ကတာဝန်ယူထားပြီးနေကြဆောင်ရဲကုတ်ကဲမှုအဖွဲ့ရဲ့ကုတ်ကဲမှုကတော့ရဲမှုချုပ်နေဆိုး၏ဖြစ်ပါတယ်။အခုလာဇန်ပိုင်းကပေါက်ကြားလာတဲ့နေကြဆောင်ရဲတပ်ဖွဲ့ကနေပြည်ထောင်ဌာနဆင့်ဆင့်ကိုတင်ပြထားတဲ့မှတ်တမ်းတစ်ခုမှဆိုရင်ဒုရဲမှုဆင့်ကနေရဲတပ်သားဆင့်အထိရဲတပ်ဖွဲ့ဝင်အယောက်200နီးပါးကိုပျောက်ဆုံးဆင်းထဲမှာထည့်သွင်းထားတာတွေ့ရပါတယ်။တေဆုံးသွားတဲ့ရဲတပ်ဖွဲ့ဝင်တွေကိုတေဆင်းနဲ့မထည့်ပဲအပျောက်ဆင်းပြတာကပြည်ထောင်ဌာနရဲ့အထက်ဆင့်ဆင့်ကိုတင်ပြတဲ့ delay ဖြစ်တယ်လို့ရဲလုံးတပ်နှစ်ပေါင်း90နီးပါးရှိသူရဲတပ်ချက်ကြီးခင်နိုင်ရဲ့ဇနီးကအခုလိုပြောပြပါဗျ။အခုချက်ကြီးကလာမှာဗဘာရဲ့ဖြစ်တယ်မဟုတ်ဘူးအစစ်အစစ်ဖြစ်နေတဲ့လူရောမသားရဲ့သူတို့တွေကလူပြောက်ဟောတာဗလဲပြောက်တာအပြောက်စီရင်နဲ့အပီစီရင်ဆိုတာတရားမှမတွေ့ရဘူးအပြောက်စီရင်နဲ့အဖမ်းစီရင်နဲ့ဒါကပဲသူတို့ပြတယ်။ပြောက်စီရင်ရဲ့အပြောက်စီရင်ရဲ့အပြေးစီရင်ရဲ့အဖမ်းစီရင်ရဲ့ဒါပဲသူတို့တင်တယ်။ပီစီရင်ဆိုတာမတွေ့ဘူးမတွေ့ရတာကြခိုင်ပြည်နယ်ရောက်နေကြဆောင်ရဲတွေရဲ့လက်ရှိအခြေအနေဟာတေတွင်းနဲ့ပုတ်ခံရတာလို့ယုံကြည်နေကြပြီးပြည်ထောင်ဌာနအဆင့်ဆင့်ကိုဆက်သွယ်စုံစမ်းရမှာလဲအခြေအနေတိတိပပမသိရတာကြောင့်မိသားစုတွေကဒေါသထွက်နေကြတာပါတစ်ဖက်မှာလဲစင်ဆက်ကလေးကရဲတပ်ဖွဲ့ဆိုရင်တစ်စစ်နေပြီးဆက်ဆံတဲ့စစ်တပ်ရဲ့ခွဲခြားဆက်ဆံမှုတွေကိုရဲတွေကိုယ်တိုင်လက်တွေ့ရင်ဆိုင်နေရပါတယ်အေအေရဲ့ထိုးစစ်ကြောင့်ရေလန်းကနေတစ်စင်ဆုတ်ခွာလာတဲ့နေကြဆောင်ရဲတပ်ဖွဲ့တွေနဲ့မိသားစုဝင်တွေရဲ့ဆက်လီကိုစစ်တပ်ကပြစ်ခတ်တာကြောင့်လှည့်အပြန်မှာလှေမောက်တဲ့ဖြစ်စဉ်တစ်ခုဇွန်လဆိုင်ပိုင်းကဖြစ်ပွားခဲ့ပါတယ်အဲ့ဒီဖြစ်ကိုရုတ်တံရိုက်ကူးခဲ့တဲ့နေကြဆောင်ရဲရဲ့ပြောဆိုချက်အရသူတို့ဟာမောင်နှောမြို့နယ်မောရဝတီကျေးရွာအခြေဆိုင်နေကြဆောင်ချစ်တက်ဖွဲ့ခွဲနခခ၄နဲ့မြေလုံးမြို့နယ်ခွဲအခြေဆိုင်နခခ၉ကနေကြဆောင်ရဲတွေနဲ့မိသားစုဝင်တွေပြကြပါဗျ။နခခ၄နဲ့နခခ၉ကဆုတ်ခွာလာတဲ့ရဲတက်ဖွဲ့တွေနဲ့မိသားစုဝင်တွေကိုဆက်လီနဲ့တဲပြီးကန်းထိုးသိမ်းဖို့တင်ပေးမယ်လို့တက်မမှုနဲ့ကုန်ကဲမှုနဲ့ညွှန်ကြားချက်ကြောင့်ကန်းထိုးသိမ်းဖို့တက်ဖို့ချင်းကရမှာစစ်တပ်ကအကက်မခံပဲတနက်နဲ့ပြစ်ခတ်တာကြောင့်ပြန်လှည့်မှာဆက်လီတိမ်းမောက်ခဲ့ရတယ်လို့နေကြဆောင်ရဲကရုတ်တံဖိုင်ထဲမှာအခုလိုပြောဆိုထားတာပါ။နောက်ကြံတက်ဖို့ဝင်နေမိမတွေသားသမီးတွေကလေးတွေဗျာလက်ကြံတက်ဖို့ဝင်နေဒံရသူတွေသွားပို့တဲ့အချိန်မှာနှစ်စည်းလုံးကိုတနက်နဲ့ပြစ်လွတ်တယ်တဲ့ဗျာကန်တို့ပေါ့အတက်မခံဘူးတဲ့အကက်လည်းမခံဘူးတဲ့ဗျာအဲ့ဒါပြန်လှည့်လာတော့ဒီမှာကန်းချင်မှာလိုင်းတားကြီးတော့ဆက်လီမောက်တယ်ဗျာရဲမိမနှစ်ယောက်ရှာမရဘူးဗျာကလေးနှစ်ယောက်ရောပေါင်းတော်မျိုးတွေကိုပြည်သက်သိမ့်ပိုင်နိုင်ဖို့စူးစမ်းနေတဲ့အေအေဟာနခခနှစ်လေးမိုင်းစကတ်ကိုဇူလိုင်လ6ရက်နေ့ကပြီးသက်သိမ့်ပိုင်နိုင်ခဲ့ပြီး
ကျန်သူအလောင်း350ကျော်နဲ့လက်နက်ခဲယမ်းအများပြားကိုသိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။နောက်ခါခါ6မှာတာဝန်ကျနေတာ3နှစ်ရှိပြီဖြစ်တဲ့ရဲတပ်သားဝီယန်ထွန်းဟာလည်းဇော်လာစာမိုင်းကလေးကမိသားစုနဲ့ဆက်သွယ်ပြတ်သွားပါတယ်။အသက်ရှင်နေသေးတယ်လို့အကြံဖြင့်သိရပေမဲ့ဘာမှတည်တည်ချာချာမသိရတဲ့အကြောင်းကိုဝီယန်ထွန်းရဲ့အမဖြစ်သူကအခုလိုပြောပြပါဗျာ။ရသေးပါဦးရှင်ဟိုကနည်းနည်းတော့သူအသက်ရှင်ရယ်ဆိုရင်အကြောင်းမသိရသေးရအဲဟိုတိတိကျကျရေးရမသိရသေးပါဦးရှင်နှစ်ရက်နှစ်ခဲအဆုတ်ပြတ်သွားတာပဲဟိုကပြောဟိုလိုပြောဟိုဘကပြောတယ်တေတရားကပြောတယ်မဟုတ်ဘူးသူကပြောတယ်အကုန်ကြရတယ်တတိယအတိအကျတော့အခုချိန်မှမသိသေးဘူးရှင်ညာပြီးခဲ့တဲ့နှစ်နိုဝင်ဘာလ13ရက်နေ့ကတည်းကစလို့ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေကြတာ9လကျော်ရှိနေပြီဖြစ်ပြီးလက်ရှိမိုးရင်းကာလရောက်လာပြီမဲ့တိုက်ပွဲတွေအရှိန်မလျော့သေးပဲဆက်လက်ပြင်းထန်နေပါတယ်အရခတ်တော်အေးဟာရခိုင်ပြည်နယ်မြောက်ပိုင်းကနေတောင်ပိုင်းထိထိုးစစ်ဆင်မှုကိုအရှိန်မြင့်တင်နေပြီးလက်နက်ချအညံ့မခံတဲ့စစ်ကောင်စီစခန်းအားလုံးကိုထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့ဆိုပါတယ်။အခုနှစ်ကုန်ပိုင်းဒါမှမဟုတ်လာမယ့်နှစ်အတွင်းမှာအေးဟာရခိုင်ပြည်နယ်တစ်ခုလုံးနီးပါးကိုအပြည့်အဝထိန်းချုပ်နိုင်လိမ့်မယ်လို့စစ်ရေးကက်ခတ်တွေကလည်းခန့်မှန်းထားကြပါတယ်။လက်ရှိချိန်မှာရခိုင်ပြည်နယ်ရောက်စစ်သားတွေပါဝင်နေကြဆောင်ရဲတွေကင်ကြမာဟာအရခတ်တက်အေးထံမှာလက်နက်ချလိုက်တာအကောင်းဆုံးပဲလို့အေးရဲ့ထိပ်ပိုင်းခေါင်းဆောင်တွေနဲ့နှီးဆက်သူဝိုင်းနိုင်ငံသမားဦးဖေးတန်းကတုံ့တက်ပါတယ်။ဟောဒီကနေစားတော့တတိယကံကြမ္မာတော့ဒီလိုနဲ့ဒီလိုမြရရပေါ်တော့အစားတွေကဒီတက်ပြီးတော့ပြည်တက်ပြီးကတူကဟိုဂျန်နစ်ပါရေးအကောင်းဆုံးတော့ဒီလင်းနေချာကြီးတော့တော့ကျန်နေတဲ့လက်ကောင်ဆိုတော့ဒါချက်ကြီးရလေရှိတယ်ဦးဒီလိုရဲ့အေးရထိုးစစ်ဆင်မှုမှာထိနာတဲ့စစ်ကောင်စီရဲ့နေကြာဆောင်ရဲတွေဟာဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ကြတဲ့ဖြစ်စဉ်ဟာလည်းအခုနှစ်ထဲမှာလည်းအနည်းဆုံး၄ကြိမ်ရှိပြီးထပြေးသူရှိအတွက်ဟာလဲတထောင်နီးပါးရှိပြီဖြစ်ပါတယ်။နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာနေကြဆောင်ရဲတွေကိုဘင်္ဂလားဒေ့ရှ်အစိုးရကလည်းအချင်းချင်းလက်ခံပြီးစစ်ကောင်စီထံကိုပြန်အပ်လိရှိပါတယ်။အခုတော့ဘင်္ဂလားဒေ့ရှ်ကတော့လက်မခံတော့လို့နေကြဆောင်ရဲနဲ့စစ်သား100နီးပါးလောက်ဟာလက်မြစ်ထဲမှာဆက်လီနဲ့မျောပါနေကြပါတယ်ခင်ဗျာ။